အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာလေးဆရာငယ်ရဲ့ကိုနေသားလေးများအတွက်2023ခုနှစ်3လပိုင်းမတ်လအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe နှိပ်ပြီးအားပေးသွားကြပါခင်ဗျာလိုက်ရန်ဆရာလေးလည်းလုပ်ပေးသွားကြပါလို့လေးစားစွာပန်ကြားလိုက်ပါခင်ဗျာအလုံးစုံသမင်းရှင်ပြိတ္တပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမွန်ကောင်းတောင်းမိလိုက်ပါတယ်ခင်ဗျာအခုဆက်လက်ပြီးတော့ချမ်းဆရာလေးဆရာငယ်ဟောဆရာကြီးဆက်လက်ကြည့်ရှုနားဆင်ပြီးတော့ကြပါအောင်ခင်ဗျာအခုတကားဆက်လက်နားဆင်ရမှာကတော့အင်္ဂါသားမိများတို့ဟောဆရာကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးနားဆင်ပြီးတော့ကြပါအောင်ခင်ဗျာကဲဆိုတော့ဒီရက်အင်္ဂါသားသမီးတွေ2023သုံးလပိုင်းအတွင်းမှာအင်္ဂါသားသမီးတွေအနေနဲ့မိမိတို့ဟာလုပ်ငန်းနဲ့ပတ်သက်ပြီးတော့ဟာလာအလုပ်နဲ့ပတ်သက်ပြီးတော့ဟာလာမိမိတို့နေနဲ့မိမိတို့ရဲ့စိတ်ထဲမှာဘဝမှာကြတာလေတခုခုကိုရရှိခံစားနေရတော့စင်မျိုးဖြစ်နေတာမျိုးတွေဖြစ်စီလုပ်ငန်းကိန်းကနေပတ်သက်လို့အလုံးနဲ့ပတ်သက်လို့ကိုလှုပ်ပေးတဲ့တော့ကိုအတိမတ်ပြူပေးခြင်းထောပနာပြူပေးခြင်းနေရာပေးခြင်းမခံရတာမျိုးဖြစ်စီဒီလိုမျိုးတွေဟာလာလုပ်ငန်းနဲ့ပတ်သက်ရင်လည်းအလုံးအကိန်းထဲမှာမိမိထက်ဘာမှဟာလာဝါတာတန်လုပ်တဲ့သူကိုနေရာပေးတာမျိုးတွေကြောင့်နည်းနည်းလေးဟိုဟာအောင်မြင်မှုတွေလိုချင်နေတယ်ပေါ့မိမိတို့ရဲ့စိတ်ထဲမှာအလုံးအကိန်းနဲ့ပတ်သက်လို့ရင်မှန်းချက်နဲ့ပတ်သက်လို့ဆန္ဒဟာလာဖြစ်တည်နေသောဆန္ဒကိုအကောင်အထည်ဖော်ရန်ကြိုးစားနေသောကာလဖြစ်ပါလေစိတ်ထဲမှာကြိုးစားရတယ်အကောင်ဆုံးနဲ့အထောက်အကူပြုမယ်ပါလိမ့်မယ်ဒီရက်လာအတွင်းမှာအင်္ဂါသားသမီးတွေဟာကျမ်းမာရေးနဲ့ပတ်သက်ရင်နှလုံးနဲ့ပတ်သက်တော့ကျမ်းမာရေးတော့လေနဲ့ပတ်သက်တဲ့ကျမ်းမာရေးအသက်ရှူကြတာမျိုးအစာအိမ်ဦးလမ်းကြောင်းနဲ့ပတ်သက်တဲ့အရာတွေတတိထားပြုမှာပါမလို့အဖက်အရေးကြီးတဲ့သူတွေခွဲစိတ် operation လုပ်တာမျိုးတွေဖြစ်စေနော်တတိထားပြုမှုဆောင်ရွက်ရန်နဲ့ဟာလာမလို့အဖဲမခွဲစိတ်မပြုတ်ဘူးလို့အကြောင်းနဲ့အရေးမကြီးပဲနဲ့ပေါ့နော်ဆိုတော့ဒါမျိုးလေးတွေနည်းနည်းလေးအခက်ခဲလေးတွေဖြစ်ရတတ်တဲ့အတွက်ခရုဆိုင်စဉ်းဉဏ်ပေးပါလို့ပဲဆရာကအကြံပေးလို့ပါလေအထူးသဖြင့်ဒီရက်လာအတွင်းမှာအင်္ဂါသားသမီးတွေအနေနဲ့လက်လွန်ထားတဲ့ငွေကြီးတွေပြန်လဲရရှိမယ့်ကာလဖြစ်ပြီးတော့ဟာလာပြောဆိုသမျှလုပ်ငန်းကိန်းကိစ္စငွေကြီးကိစ္စဟာလာအဝဝမှာပြောဆိုလုပ်ကိုင်းမှာအောင်မြင်ခြင်းတွေရရှိပါလိမ့်မယ်သို့တော့ဒီလအတွင်းမှာတတိမိတ်တတာမျိုးတွေနမောနမေမိတ္တာမျိုးလေးတွေကိုတော့တတိထားပြီးတော့ပုံမှုကယူဆိုင်တင်တဲ့နှစ်ခါပြန်လောက်ရတာမျိုးနှစ်ကြိမ်ထပ်ပို့ပြီးတော့လောက်ရတာမျိုးလေးတွေကြုံမှာတက်ပါတယ်ခင်ဗျာဒီရက်လာအတွင်းမှာအိုးအိမ်ရှံပြေးဆောက်လို့တဲ့သူတွေအနေနဲ့အိုးအိမ်ရှံပြေးဆောက်လို့ကောင်းပါတယ်ထို့အတူပဲနောက်တစ်ခုကငွေကြီးနဲ့ပတ်သက်လို့အစုချေရငွေကြီးကိစ္စတွေဟုတ်လားဟိုငွေကြီးနဲ့ပတ်သက်ပြီးရင်းနှီးမြှုပ်နှံမှုတွေမှာရှေ့လို့ဆောင်ရွက်ရန်ကောင်းပါတယ်ခင်ဗျာဒါအပြင်မဲ့ဟုတ်လားမိမိတို့အနေနဲ့လက်လွန်ထားတဲ့ငွေကြီးတွေမှာပြန်လဲပြောဆိုတာမျိုးမိသားစုကိစ္စတွေအမှုကိစ္စတွေအမွေကိစ္စတွေအောင်မြင်စေပြပါမယ်။အိုးအိမ်ရှမ်းပြည်ရောက်လာဝယ်လာပြောင်းလာရွှေ့လာအားလုံးအစဉ်ပြီးပြီးတိုးတက်ပြီးရှေ့တိုးဆောင်ရွက်ရကောင်းသောကာလအပိုင်းချဖြစ်ပါလေ။ဒါအပြင်နောက်တစ်ချက်အနေနဲ့တကြီးသွားကိစ္စဆိုင်ရာကိစ္စတွေမိသားစုနဲ့ပတ်သက်တဲ့ကိစ္စတွေနော်အမွေကိစ္စတွေဟာလားဟိုဆွေမျိုးသားချင်းနဲ့ပတ်သက်လို့အထောက်အကူရလာမျိုးလေးတွေကြုံရမယ့်အတွက်အင်္ဂါသားသမီးတွေအနေနဲ့နော်ဟာလားအလူအတန်းလေးအကြည့်အလူအတန်းကြီးကြီးမားမားလေးလူရတာမျိုးလေးတွေကြုံရတတ်ပါတယ်နော်ဆိုတော့ဒါကြောင့်မလို့စန္ဒတာပြုထားပါစန္ဒဟာအရာရာကိုဖြစ်ပေါ်လာစီမှာအတိအကျပဲဖြစ်ပါတယ်ခင်ဗျာဆိုတော့နောက်တစ်ခုကအင်္ဂါသားသမီးတွေအနေနဲ့ငွေကြီးနဲ့ပတ်သက်လာရင်လက်ရှိမှာအထူးသဖြင့်ငွေကြီးနဲ့ပတ်သက်ရင်လုပ်ငန်းကြောင့်အလုပ်ကြောင့်အရာရာအဆင်ပြေအောင်မြင်တိုးတက်နိုင်သောညာလေငွေကြီးနဲ့ပတ်သက်လာတဲ့အခါဟောအလှကုန်ပစ္စည်းမျိုးတွေကြောင့်အပေါင်းအသင်းမိတ်ဆွေမျိုးတွေကြောင့်ငွေကုန်ကြီးကြများတာမျိုးကိုယ်ကြောင့်မဟုတ်ပဲသူတစ်ပါးကြောင့်ငွေကြီးအကုန်ကြများရတာမျိုးတွေငွေထွက်ရတာမျိုးတွေဖြစ်ရတတ်တဲ့အတွက်ငွေကြီးနဲ့ပတ်သက်လို့ကြွားဝါမှုတွေကယူဆိုင်ပါဟောချစ်ရင်တော့တူတူတိတ်တိတ်နဲ့ဒေဒေရှာရှာကိုသိမ်းဆဲရမယ်အလှမျိုးဖြစ်တဲ့အကြောင်းနဲ့အင်္ဂါသားသမီးတွေနဲ့ကြွားဝါရင်မတင်တော့သူမျိုးတွေဖြစ်ကြောင်းဆရာကထပ်လောက်အကြံပေးလိုပါတယ်ထို့အတူငွေကြီးဆိုင်ရာကိစ္စတွေမှာအလိမ်ခံရတာမျိုးတွေဟာလက်လွန်ထားတဲ့ငွေကြီးတွေကိုဟာလာပြဿနာအခြေအတင်ပြောဆိုရတာမျိုးလေးတွေတော့ခံကြုံရတတ်ပါတယ်။သားသမီးကိစ္စတွေကြောင့်အပေါင်းအသင်းမိတ်ဆွေကိစ္စတွေကြောင့်ဟာလာအိမ်ဆောင်ကိစ္စမျိုးတွေကြောင့်ငွေကုန်ကြီးကြများရတတ်တယ်။ဆက်ပစ္စည်းနဲ့ပတ်သက်လို့ငွေကုန်ကြီးကြများရတာမျိုးခဏခဏပြရတာမျိုးတွေကြုံရတတ်ပါတယ်။သို့တော့ဆူဆူဝဝတော့မရှိပဲဘလောက်ပဲကုန်ကြစီကမှုဒီလအတွင်းငွေကြီးပြန်လဲကောင်းမွန်အားသာလာမှာဖြစ်တဲ့အတွက်ရရဲ့ကြီးပြုမှုဆောင်ရွက်ရန်လိုအပ်ပါတယ်။ຢາຮູ້ລົງງານກາຍງານແນ່ປັດຕັດລະແຂອင်္ဂາຕະຕະມີດີດີລະແມ່ມາອພາຍອໄຊນີ້ປໍລະຕັດပါແດອຂັດອຂેດີປໍລະຕັດပါແດຢາຮູ້ຕູລົງງານຕູດີຈောက်ພິດສີສິດຍຍາຕັດပါແດຢາຮູ້ອໄຕອຂັນດີແນ່ງແຈຈົ່ງຕັດແດລົງງານກາຍງານແນ່ປັດຕັດປີ້ປ້ຽງຊ່ວຍບໍ່ລະຢາຮູ້ໂຕລົງງານໂຕແນ່ປັດຕັດລຸນັ້ນແນ່ລີອານແນ່ນີດາອະມືດີພິຍາຕັດပါແດອຂັດອຂેດີດີສຸດຍາປໍລະຕັດແດອະຕະຕິຖ້າပါສົ່ງອະຕະປິນຍາမကောင်းတဲ့ပညာရက်တွေနဲ့အတိုက်ခိုက်ခံရတာမျိုးတွေအစာပင်သူများကြွေးတာမျိုးတွေတော့ပီရပင်းနေမကောင်းတဲ့လောကီပညာတက်ရေရအတိုက်ခိုက်နေတယ်ပြုလုပ်ခံရတတ်တဲ့အတွက်တတိထားပြုမှုစောင့်ရရလိုအပ်ပါတယ်အထူးသဖြင့်အင်္ဂါသားသမီးတွေဒီရက်လာအတွက်မှာသားသမီးစိတ်တော်ကမိစေပါတယ်သားသမီးကိစ္စတွေဟ
ဟုတ်လားဒါပေမဲ့လက်သားကိစ္စတွေဂယုဆိုင်ပါစိတ်မောလူမဖြစ်ပြီးစိတ်တော့ကပေးရတပါတယ်နယ်ဝေးကသာသမီမျိုးတွေနယ်ဝေးနဲ့ပတ်သက်ပြီးစိတ်ဆက်လုပ်တာတွေနယ်ဝေးနဲ့ပတ်သက်ပြီးဆက်တူလုပ်တာမျိုးတွေအားနဲ့တွားတဲ့အတွက်ဂယုဆိုင်ပေးပါနိုင်ငံခြားခရီးသွားနဲ့ပတ်သက်လာတဲ့အခါဒီရလာဟာအရာရာစိတ်မောလူမဖြစ်ပြီးမှအောင်မြင်ပြီးပြတ်မဲ့ကာလမျိုးဖြစ်တဲ့အတွက်ဟုတ်လားနိုင်ငံခြားခရီးသွားနယ်ရှာပတ်စပို့ဗီဇာလုပ်ငန်းနဲ့ပတ်သက်ရင်နော်အရန်ကြီးဖြစ်ကျင်တဲ့ဇာတ်ကိုစောမကြည့်ပဲနဲ့သူအေးအေးနဲ့လှုပ်ဆောင်မှုလိုအပ်ကြောင်းဆရာကထပ်လောင်းအကြံပြုလိုပါတယ်နိုင်ငံခြားခရီးသွားနေချအွန်လိုင်းရှော့ဆိုရှယ်မီဒီယာအထက်အလိုက်ထိထိဖဏတ်နဲ့ပတ်သက်တဲ့အိစာမျိုးတွေဟုတ်လားတတိထားပြုမှုဆောင်ရွက်ရန်လိုအပ်တယ်အွန်လိုင်းဆော့ကနေပြီးတော့အတိုက်ခိုက်အွန်လိုင်းကနေအတိုက်ခိုက်တွေခံရတာမျိုးဆိုရှယ်မီဒီယာနဲ့မဟုတ်မဟန်တဲ့တင်းတွေရိုးစွတာမျိုးတွေကြုံရတာမျိုးနားလည်မှုလွယ်ရတတ်တဲ့အတွက်အင်္ဂါသားသမီးတွေအနေနဲ့ဒါလေးတွေကိုတော့တင်ပေါ်ကြော်ချမှုနဲ့ပတ်သက်လို့အားနဲ့စီတော့ကာလပတ်တာမျိုးဖြစ်ပါတယ်အထူးသဖြင့်လက်ရှိမှာမိမိတို့အနေနဲ့အင်္ဂါသားသမီးတွေဟာအလှအပရေးရနဲ့ပတ်သက်ရမပြင်းစင်မလားဟုတ်လားမလိမ့်ကျင်မချဲကျင်သောစိတ်မျိုးဖြစ်နေတတ်တဲ့နော်ဘိုဒီဘက်တီတလီလီနဲ့မလှုပ်ရှင်မကန်ရင်ထွေထွေလီလီဖြစ်နေတတ်သောစိတ်မျိုးတွေလည်းဒီလားအတွက်မှဝင်လာတတ်ပါတယ်တို့တော့စိတ်တမကြပါနဲ့အရာရာကျဲကျဲဝုံဝုံပြုံဆောင်ပြတ်လို့ကြပါတယ်တို့တော့ပကြည်ပဖို့ဗေဒင်ဗေဒစံကြအသေးဥဆောင်အစိုးရအစိုးအကအရေးအတိအနုပညာတုခုမှလည်းပတ်သက်ရင်တော့တတိထားပြုမှုဆောင်ရွက်ရန်လိုအပ်ပါတယ်ဖြစ်နိုင်ရင်အတတ်နိုင်ဆုံးတတိထားဆောင်ရွက်ခါမှာတော့ကကြမယ်ကာလဖြစ်တယ်။စရင်စရတပည့်လက်သားတွေနဲ့ပတ်သက်ရင်လူယုံတက်ခံရတတ်ပါတယ်။စရင်စရအလွဲအညာတွေဖြစ်ပေါ်တတ်တဲ့အတွက်တတိထားပေးပါ။အင်္ဂါသာသမီးလူငယ်တွေအရှိရေးမှာမထင်မဖက်အိမ်အောင်ကြတာမျိုးတွေနော်မိမိတို့အနေနဲ့မလိုအပ်ပဲအိမ်အောင်ပြူရတာမျိုးတွေဟာလားဟိုယူလိုက်ရတာမျိုးတွေဒီလိုမျိုးလေးတွေအတွက်လူငယ်တွေမှာခရူးဆိုင်ပေးပါအပြောမကျူးပါနဲ့အပြောကျူးရင်လည်းအိမ်ထောင်ကြတတ်ပါတယ်ဆိုတဲ့အကြောင်းနဲ့ဟိုစုပ်ကောလက်ကောရရှိစီတတ်တဲ့အတွက်နော်စုပ်ကောလက်ကောရရှိစီတတ်တဲ့အတွက်တစ်ဘဝလုံးအိမ်ထောင်ကြတတ်ပါတယ်နော်ဆိုတော့ဒါကြောင့်စစ်ဆက်လက်ထမင်္ဂလာပြုလုပ်လို့သူတွေအနေနဲ့ဒီလာပဲမှာနည်းနည်းလေးဟိုအခက်အခဲလေးတွေနည်းနည်းလေးကြုံပြီးမှအဆင်ပြေသွားမယ်ကာလဖြစ်တဲ့အတွက်အိမ်တော်ပြုစိတ်ဆက်ကြောင်းလိုင်းရန်ဒီလအတွင်းမှာတော့အတက်နိုင်ဆုံးတော့တတိထားပြီးမှုဆောင်ရွက်ပေးမှုလိုအပ်ပါတယ်လူငယ်တွေအရှိရေးမှာရှစ်သူသမီးကြီးစားရရှိတတ်ပါတယ်စုပ်ကောလက်ကောဝင်ပြီးတော့အိမ်တော်ကြီးမှာကြီးစားလဲရအိမ်တော်လဲကြချက်တတ်ပါတယ်တတိထားဆင်ခြင်ပေးပါအဲနောက်တစ်ခုကသမီးကြီးစားတွေအနေနဲ့ကတော့လေတန်းဗန်းစီတယ်လို့တကြက်ချက်နဲ့ပြန်လဲမပြတ်တယောက်နဲ့တယောက်အရင်တန်းအပြောတန်းအဆိုတန်းလေတန်းပန်းစီပြီးတော့တယောက်ကလိုချင်တာကနှွေးတွင်းမှုတယောက်ကလည်းလုပ်ငန်းနဲ့အချိန်မပေးနိုင်တာမျိုးလေးတွေကြောင့်အနှဲငယ်လေးအားနေပြီးကံတရားရဲ့ဟိုဘယ်လိုပြောမလဲတယောက်နဲ့တယောက်ဟိုအချော့ခံအရက်ခံခြင်းကနေပြီးတော့အချက်ခံခြင်းကနေပြီးတော့မလိုအပ်ဘဲပြဿနာလေးတွေပေါ်လာတတ်ပါတယ်သို့တော့စိတ်မပူပါနဲ့စိုးစိုးဝါးဝါးတော့ဘာမှမရှိလာပါဘူးအထူးသဖြင့်အင်္ဂါသားသမီးတွေဒီရက်လာအတွင်းမှာမိမိတို့အနေနဲ့ဆွေမျိုးသားချင်းတွေမိဆွေအပေါင်းအသင်းတွေရဲ့အကူအညီတွေရရှိတတ်တယ်လုပ်ငန်းနဲ့ပတ်သက်လို့ငွေကြေးလုပ်ငန်းရင်းငွေနဲ့ဝင်လာတတ်တာမျိုးတွေမထင်မှဖဲလက်ရှိဖြစ်နေသောငွေကြေးထားပုံမှုအားကောင်းတာလွန်သောငွေကြေးတွေပိုင်ဆိုင်ရတာမျိုးတွေကြုံရတတ်ပါတယ်အိမ်လုံးရေးကိစ္စတွေမှာလူမှုရေးကိစ္စတွေမှာဘာသာရေးဆိုင်ရာကိစ္စတွေမှာရှေ့တူဆောင်ရွက်လို့အားကောင်းစေပါတယ်အင်္ဂါသားသမီးတွေအတွက်ပါနော်တို့အတူပဲနောက်တစ်ခုကအင်္ဂါသားသမီးတွေအနေနဲ့အထူးသဖြင့်ဆက်ပစ္စည်းတွေနဲ့ပတ်သက်လာတဲ့အခါနော်ဆက်ပစ္စည်းတွေနဲ့ပတ်သက်လို့ငွေအကုန်ကြေးကျအပြတ်အကျားလေးတွေများတတ်တာတော့အယူဆိုင်ပါညီအကိုမောင်နှမတွေနဲ့ပတ်သက်လို့အနှဲငယ်စိတ်တော့ကရောက်ရတတ်ပါတယ်သို့တော့ပညာရေးနဲ့ပတ်သက်လာတဲ့အခါစိုးရိမ်စရာမရှိပဲမိမိတက်လို့တင်လို့တော့အရာမျိုးကိုတင်ယူတိုးတက်တအောင်သွားစရာလှုပ်ဆောင်တာမျိုးပညာတော်တင်ထွက်တာမျိုးပညာရေးနဲ့ပတ်သက်လို့တင်ယူတလောက်တက်မြောက်နေကာလဖြစ်ပါတယ်ထို့အတူပဲမိမိတို့အနေနဲ့ဒီရက်ဟာလာလအတွင်းမှာဆိုလို့ရှိရင်တော့ဟာလာဟိုမိမိတို့အနေနဲ့လုပ်ငန်းဆိုင်ရာကိစ္စတွေမှာစတင်လှုပ်ဆောင်လို့တဲ့လူတွေလှုပ်ဆောင်လို့ကောင်းပါတယ်ခရီးသွားကိစ္စပြောဆိုစာချုပ်စာတမ်းကိစ္စတွေမှာပြုမှုဆောင်ရွက်ပြောဆိုလုပ်ကင်ပြီးတော့ပုံမှုအားတာတဲ့ကံကောင်းမှုတွေရရှိစေပြီးတဲ့အခါအိမ်ဆောင်ကြီးမှာတော့အိမ်ဆောင်ဘက်ရဲ့နဲ့ပတ်သက်ပြီးငွေတွေဝင်လာတာမျိုးတွေကြုံရတက်ပြီးတော့အိမ်ဆောင်ဘက်နဲ့ပတ်သက်ပြီးတော့ဟိုဟာအနှဲငယ်လေးဟာလားဟိုအဆင်မပြေမှုတွေကြားရနေအဆင်ပြေမှုတွေရရှိလာပါလိမ့်မယ်အိမ်ဆောင်ကြီးနဲ့ပတ်သက်လာတဲ့အခါဟိုအထူးသဖြင့်နော်ထူးထူးခြားခြားထူးထူးဆန်းဆန်းအားကောင်းကောင်းမွန်နေတဲ့အတွက်ငါကအစင်မပြေတဲ့အိမ်တော်ရှင်အင်္ဂါသားသမီးတွေနဲ့ချစ်တိုးအစင်ပြေအောင်မြင်ရတိုးချက်လောက်ကိုင်းလို့ကောင်းပါတယ်။ယာလူလုပ်ငန်းပြောင်းရွှေ့တာမျိုးထက်လက်ရှိချိနေတဲ့အလုပ်မှာပြောင်းလဲအစင်ပြေအောင်လှုပ်ဆောင်တာကပုံမှန်ကောင်းမွန်ပါတယ်ဆိုတဲ့အကြောင်းဆရာကထပ်လောင်းမှာကြားလို့ပါတယ်။ထို့အတူဟိုအိမ်ရှင်မျိုးဝယ်တာမျိုးရောင်းတာမျိုးစောက်တာမျိုးတွေကောင်းပါတယ်။အလုပ်နဲ့ပတ်သက်လို့တိုးချက်တာမျိုးဦးစီးတာမျိုးအထက်လူကြီးရဲ့မျက်နှာသာပေးမှုမျိုးတွေခံရတတ်တဲ့ကာလအပိုင်းရှာဖြစ်ပါတယ်။နောက်တစ်ခုကအစင်ပြေအောင်မြင်တိုးတက်စေရန်အတွက်အရာရာအကျိုးပေးစီပြီးအောင်မြင်စေရလို့ငါလိုရာမှုပြုမှုဆောင်ရွက်တဲ့အခါတိုင်းမှာမိမိတို့အနေနဲ့ဟာလာမိမိတို့အနေနဲ့လိုရာမှုပြုမှုဆောင်ရွက်တဲ့အခါမှာဟာလာအဆက်ဆက်ရအောင်မြင်စင်ပြေစေရအတွက်အုံဆိုပြီးတော့ခါကြတော့နော်နမောတတဖြစ်စီအုံဆိုပြီးတော့အရဟံသိတ္တိဒီလိုမျိုးဂါတာလေးကိုအုံလေးခံပြီးလိုရာကိုပြုမှုဆောင်ရွက်ရင်အုံတစ်လုံးဆောင်ရင်အောင်မြင်ဆိုတဲ့အတိအမှန်နမိတ်လေးရရှိအောင်စွမ်းဆောင်ကြပါထို့အတူပဲ
ဒီရလာအတွင်းမှာအင်္ဂါသသမီးတွေအနေနဲ့စိုးစိုးဝါးဝါးဘာမှမရှိတော့ညာအပေါင်းအသင်းကိစ္စအနုပညာကိစ္စမျိုးလေးတွေ online social media နဲ့ပတ်သက်လို့ပြယူဆိုင်ပေးပါလုံးဝစင်ကျင်တဲ့အယောင်နေနဲ့ဆိုရင်အနက်ရောင်းလို့စင်ကျင်ပေးပါရွှေဝင်တာမကောင်းပါဘူးရွှေဝယ်တာမကောင်းပါဘူးလူဝင်တာမကောင်းပါဘူးလူဟာလာဝင်တာမျိုးဗုဒ္ဓဘုရားနဲ့ရွှေလိုလူလိုလေးလိုလဲလိုအဆရှိတဲ့အရာမျိုးတွေဝင်ရင်မတင်တော့ပါဘူးကယူဆိုင်ပါဗုဒ္ဓဘုရားသမီးတွေနဲ့တွဲဖက်မလုပ်ပါနဲ့စိတ်ညစ်ရတတ်ပါတယ်အင်္ဂါသသမီးတွေအနေနဲ့ဒါကြောင့်ပြယူဆိုင်ပြုမှုဆောင်ရွက်ဖို့လိုအပ်ပါတယ်ထို့အတူပဲဟုတ်လားမိမိတို့အနေနဲ့တောင်ဘက်ဆူဆူရက်ကိုခရီးထွက်တာမျိုးဟုတ်လားအနောက်တောင်ဘက်ကိုခရီးဆူဆူကိုခရီးထွက်တာမျိုးဟာစိတ်တော့ကရောက်ရှိစေပါတယ်အရာရာအောင်မြင်အစဉ်ပြေစီရန်အတွက်အကျိုးထီမထိုးပါနဲ့သူ့ဘာသူလှုပ်လို့ဝင်လာပါလိမ့်မယ်ထီမပေါက်နိုင်ဘူးဒီပလာအတွင်းမှာထီမထိုးပါနဲ့ထီမပေါက်နိုင်ပါဘူးဆိုတော့နောက်တစ်ခုကအဆက်ဆက်အရာရာအောင်မြင်အစဉ်ပြေတိုးတက်စေရန်လို့ငါမိင်္ဂသာသမီးတွေအနေနဲ့နော်တက်ကနန်းနှစ်ကနန်းရှောက်ကနန်းရှစ်ကနန်းအကျိုးပေးပါတယ်ဂယုဆိုင်စင်ညင်ပေးရမယ်အယောင်နေရစပြောခဲ့ပြီအကျိုးပေးတဲ့အယောင်နေနေဆိုရင်တော့အဖြူရောင်အသားရောင်ခဲရောင်အပြာရောင်တွေဟာမိမိရကန္တရရအထောက်ပံ့နေရရှိအောင်မြင်စေပါမယ်။ဂျာစာပရိသသမီးနဲ့တွဲဖက်လောက်တာမျိုးဖြစ်စေတောက်ကြသသမီးနဲ့တွဲဖက်လောက်တာမျိုးဖြစ်စေအကျိုးပေးပါတယ်။အယရာအောင်မြင်စင်ပြေစေရလိုရာမှုပြုမှုတိုင်းအုံခံပြီးတဲ့အခါနမောတတရွတ်ရွတ်အစဉ်ပြေတဲ့ဂါရမန္တရာလေးရွတ်ဆိုသွားပါ။အကယ်၍လုံးဝမှမရွတ်ရှင်ဘူးဆိုလို့ရှိရင်အုံဆိုပြီးတော့ဆာရွက်လေးပေါ်မှာရေးပြီးအိတ်ထဲထည့်ပြီးစောင့်သွားပါ။ဒါဆိုရင်အောင်မြင်မှုပြီးရရှိစေပါမယ်။လက်ဖွဲ့အဆောင်နေမန္တရပစ္စည်းတွေနဲ့ပတ်သက်လို့အလှကုန်နဲ့ပတ်သက်လို့လက်ဆောင်ရတာမျိုးတွေမကောင်းစီပဲလက်ပိတ်တာမျိုးတွေအတိုက်ခိုက်လေးတွေကြုံရတဲ့အတွက်ဂယုဆိုင်ပေးပါလူငယ်တွေအစားဖြင့်ပီယာပင်နန်းနှိမ်စီသောအပင်တွေမိနိုင်တဲ့စိတ်ကိုချောက်ချားစီတဲ့အပင်တွေမိနိုင်တဲ့အတွက်ဂယုဆိုင်ဆင်ခြင်ပေးပါတော့ဒါလေးထပ်လောက်မှာကြားလို့ပါတယ်ဆိုတော့ဒီရလာအတွင်းမှာအတိတ်ထံပြုတ်လို့တဲ့အင်္ဂါသသမီးတွေနဲ့အရာရာအောင်မြင်အစဉ်ပြေစေရအတွက်ဝိစာစာရတမန်တော်သို့တော်ပတိကိုကျုပ်ပါပြီတနေ့ကိုလေးပတ်နှုန်းနဲ့ဆက်လေးရက်တည်းအတိတ်ကဝင်လိုက်ပါအောင်မြင်သွားပါလိမ့်မယ်တလားတာလုံးအစဉ်ပြေအောင်မြင်တိုးတက်စေရဆရာဘီဒီမေးချက်တွေ0939293416ဘိုက်ပါမှာဆက်သွယ်မြင်မြန်နိုင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်တလားတာလုံးအစဉ်ပြေအောင်မြင်စေရအတွက်မိမိတို့အနေနဲ့ဟာလားအရာရာအစဉ်ပြေအောင်မြင်တိုးတက်စေရမိမိတို့ရဲ့ဟာလားဟိုဒီရကန္တရရထောက်ပံ့တွေကိုရရှိစေရအတွက်ကုသိုလ်လည်းရဝမ်းလည်းဝါစေရအတွက်မိမိတို့ရဲ့ဟာလားဟိုတလားတာလုံးကံကောင်းခြင်းတွေဝေးစွာကိုလွန်ပြောက်ပြီးတော့အစဉ်ပြေခြင်းနဲ့တိုးတက်ခြင်းတွေရရှိစေရန်အဝေအစားကုသိုလ်ယူတာမျိုးဖြစ်စေနော်ဟုတ်လားကလေးငယ်တွေကိုအလှပရေးရအလှပစ္စည်းလေးတွေယူတာမျိုးဖြစ်စေဖြစ်ပါကဲဆိုတော့ရေရရာအနေနဲ့အဆက်ဆက်ရအောင်မြင်အစဉ်ပြေစေရန်အတွက်မိမိတို့အနေနဲ့နီးဆက်ရတိုင်နန်းတစ်ခုမှဆရာကတော့ပေးလိုက်မယ်နော်ပဝါတစ်ထည်ဖြစ်စေနော်တိုက်ဆွဲတိုက်ဆက်ပဋ္ဌာန်းဆက်မကင်းသူတွေအနေနဲ့ကတော့တရဖူလေးတစ်ခုဖြစ်စီမိမိတို့ရဲ့တိုင်နေရှင်တွေဖြစ်တဲ့ဟာလားအမတော်ဆွန်မွန်လာတို့အမတော်မြာနန်းတွေတို့အမတော်မြာစိန်ရှင်တို့ဘောကဝရီတို့အဆရှိရာအလီလီတို့တိုင်နေရှင်တွေမှာဖြစ်စီမတော်ဆက်လည်းမိမိတို့အနေနဲ့နော်ဟာလားအစဉ်ပြေရယူရပြီးဖြစ်စီအော်တရဖူဖြစ်စီပဝါလေးတက်တဲ့အစိမ်းရောင်တက်တဲ့လှူဒန်းလိုက်ပါဒါဆိုရင်ကံကောင်းခြင်းနဲ့အောင်မြင်မှုတွေရရှိအောင်မြင်ပြီးတိုးတက်လာစေပါလိမ့်မယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့မိမိတို့အနေနဲ့မွေးနေ့ရောက်တဲ့အခါမှာမနက်စောစောထပြီးတဲ့အခါမြတတုတ်လေးခေါက်တည်တည်ရွတ်ဆိုရင်ကန္တရရဲ့အထောက်မွေးနေဆိုတာအင်္ဂါနေတိုင်းအထောက်ပံ့နေရရှိမယ်ဆိုတဲ့အကြောင်းအင်္ဂါသာသမီးတွေအတွက်ဆရာက copy လိုက်ပါတယ်အင်္ဂါသာသမီးတွေအားလုံးအဆက်အစာရရဒီရက်လာအတွင်းမှာကံကောင်းခြင်းတွေရရှိပြီးအောင်မြင်မှုအပေါင်းတတ်ဖို့စောင့်ကြပါ